ဖာရိုဗစ်ဖာရိုဗစ်ဟာတန်တက်ဖိုလစ်အက်ဆစ်နဲ့ဗီတာမင်ဘီ12တို့အချို့ကျစွာပေါင်းစပ်ပါဝင်ပြီးလွယ်တကူသက်ဆောင်သွားနိုင်ပါတယ်။သူရနေ့ချင်းအတွက်အချို့ရဆုံးတန်တက်အဖြစ်စေဖာရိုဗစ်မက်ဂါဝီကဲ ဟယ်လေအော်ရီယိုအော်ရီယိုကိုကလတ်စန်စတီတင်ပါ5431 ပါအရှင်မကြည့်နဲ့ဘူးအဲ့တော့ရောက်လို့ရုပ်ဆောင်ဈေးရက်ထက်နမျက်ဖြူတင် တန်တာမူးထက်စတဲ့တိရစ္ဆာန်တွေပါဝင်ထားတဲ့ဂျုံဂျုံကြဆိုတဲ့စကားဟာဒရိုက်တာရာဇဝင်ကိုယ်တိုင်ဇလန်းစံညွန်ရေးသားထားပြီးသူကိုယ်တိုင်ရိုက်ကူးတင်ဆက်မှာပဲဖြစ်ပါတယ်။လာဗင်ဒါရုပ်ရှင်ထုတ်လို့ရေးကထုတ်လို့တဲ့ဒီကားဟာဟာသဆဆန်ရိုက်ကူးထားပြီးစကားထွက်လာရင်ပရိသတ်တွေသဘောကျဖို့မျှော်လင့်ထားကြပါတယ်။ဒီစကားဟာရိုက်ကွေးနောက်ွယ်ကအဖြစ်အပျက်တွေကိုဟာသနော်ဘီရို
ပြီးတော့ငါအချင်းကြီးမြင်သိတဲ့အတိုင်းပဲဟိုသိန်း8000ရွှေဝအောင်လို့ကျွန်တော်တို့ဒီဂျုံဂျုံကြဆိုရဲ့ဗီဒီယိုပါလေးကိုထွက်လာလို့ရှင်လဲပရိသတ်ကြီးအားပေးပါအောင်လို့ပရိသတ်ကြီးအော်မျှော်လင့်ထားတယ်လို့ပဲရည်စရာတွေရောပြီးတော့ဟာသားတွေအပြင်တခြားဒီရိုက်ကွင်းနောက်ွယ်ရနာမည်တို့ရဲ့အာတကယ်ရိုက်ကွင်းနောက်ွယ်အဖြစ်ပြက်လေးတွေပေါ့နော်အဲ့ဒါလေးတွေကိုလည်းပရိသတ်ကြီးကမြင်ရမှာပါအဲ့တော့ပရိသတ်ကြီးဗီဒီယိုကားပဲဖြစ်ရုပ်ရှင်ကားပဲဖြစ်ကြည့်လို့ရှင်ဒီကင်မရာရဲ့နောက်ွယ်မှာဘာတွေဖြစ်ပြက်လေးရှိတယ်ဆိုတဲ့ဟာကိုဒီကားလေးကြည့်ရင်လည်းသိရမှာပါလို့အဲ့တော့ပရိသတ်ကြီးဒီကားလေးထွက်လို့ရှင်လည်းအားပေးပါအောင်လို့လည်းမြင်ပါရုပ်ဆောင်စီရဲ့ထက်ကတော့ရုပ်ရှင်ဈေးကွက်ကျဆင်းနေချင်းထုတ်လုပ်သူတွေဘက်မှာအခက်အခဲကြက်တဲတွေရှိပေမဲ့သူ့ဘက်ကတော့ဝါသနာအရရှောက်လန်းနေတာမို့တကားနဲ့တကားပြိတက်တွေမယိုးရအောင်ကြိုးစားနေတယ်လို့ဆိုပါတယ်။အရေးကြီးတယ်ဖွင့်ဝဲသွားမှာဆိုမှ။ဟာတော့မရတော့သေး။မတည့်ဘူး။ဟာမတည့်လို့မရောက်ဘူးဗျာ။ခင်ဗျဒီပုံစံနဲ့လည်းလို့မရဘူး။အားနည်းစမှာမလုပ်တော့ဘူး။ဒီဥဆောင်လေးကဟိုအများအမြင်မှာတော့အရင်အဆင်ပြေနေမယ်လို့ထင်အောင်ထင်နေမယ်ပေါ့။အမှန်တမ်းပြောရင်တော့ပြောကြဆင်းနေတဲ့အချိန်နဲ့စိတ်ခွက်အဆင်မပြေတဲ့အချိန်နေပရိုဂျူဆာဘက်ကလည်းသူတို့ဟိုပြောရအောင်ဆိုတော့ချင်းတဲ့ချက်တဲ့ရိုက်ရတဲ့အခြေအနေအခက်ခဲနေတဲ့ရင်ဆိုင်ရိုက်ရနေရတဲ့အခြေအနေအခုဖက်ရှင်ပိုင်းကျတော့ကျွန်တော်မင်းသားလေးကခေတ်ပေါ်ရေးစီကြောင်းတိုင်းသွားရတဲ့ဟိုဖက်ရှင်မျိုးတွေဖြစ်နေတဲ့အတွက်ကျွန်တော်အနေနဲ့ကတော့ပြောရရင်တော့အဝါဒနာပါပြီးလုံနေရတာဖြစ်နေတဲ့တကယ်အဆင်ပြေလားဆိုတော့လည်းအရင်အဆင်ပြေတယ်မှမပါပါဘူးအဲ့တော့ကျွန်တော်အနေနဲ့ဟိုကျွန်တော်ရဲ့ကားလေးကြည့်ရခါကျရင်တကားတကားမတူအောင်ဖက်ရှင်ကအစအသေးစိတ်အကောင်းဆုံးဟိုစီစစ်ပြီးတော့ကျွန်တော်ရွေးချယ်ပြီးရိုက်ခုပါတယ်ခင်ဗျဟုတ်မြမရုပ်ရှင်လောကမှာဗီဒီယိုနဲ့ရုပ်ရှင်ဟာကွာခြားချက်တိတ်မရှိပေမဲ့ဗီဒီယိုဆိုရင်ဈေးနဲ့နဲ့အစဉ်ပြေအောင်ရိုက်ရတယ်လို့ရုပ်ရှင်ဆိုရင်တော့အကောင်းဆုံးဖြစ်အောင်ရိုက်ကြတယ်လို့ရှင်းပြခဲ့သူကဒါရိုက်တာရာဆိုရင်ကိုပါရိုက်ကူးမှုအပိုင်းနဲ့ပတ်သက်ပြီးတော့လည်းသူကအခုလိုရှင်းပြခဲ့ပါတယ်အဓိကတော့ဒီဗီဒီယိုဆိုလို့ရှိရင်ကျွန်တော်တို့ဒီနည်းနည်းနဲ့ကျကျဝိုင်းပြီးတော့အကောင်းအောင်လုပ်ရတယ်ဗီဒီယိုကဒီရုပ်ရှင်ကတော့ကျွန်တော်တို့အကောင်းဆုံးဟိုလက်ကုံဖွင့်ရလို့ရရပေါ့နော်အဲ့ဆက်တော့ရှယ်ဒါပေမဲ့ဇက်ကူးမှုအပိုင်းကတော့ရုပ်ရှင်လည်းဒီတိုင်းမှာပဲဗီဒီယိုလည်းဒီတိုင်းပဲဟိုလိုမျိုးဗီဒီယိုမလို့ရှောက်ရတယ်ဆိုတော့လည်းမရှိပါဘူးရုပ်ရှင်မလို့ပွဲတယ်ဆိုတော့လည်းမရှိပါဘူးတိုးစားအထုံးပါတော့100%အပြည့်ပါပဲခင်ဗျာ